set တိတ်လေးထဲကိုဝင်သွားလိုက်ပါ open နေဆွဲလိုက်ပဲ portable hotspot ထဲကိုနှိပ်လိုက်ပါ set up portable hotspot ဒီထဲကိုထပ်ပြီးတော့နှိပ်လိုက်ပါဒီထဲမှာဆိုလို့ရှိရင်တော့ SSID နေရာမှာကိုကျွန်တော်တို့မူရင်းဒီဖုန်းရဲ့နာမည်အမျိုးအစားနေပြီးတော့ကျွန်တော်တို့စိတ်ကြိုက်နာမည်ထည့်ထားတယ်ပါလေဥပမာကျွန်တော်တော့ Okay ဒီလိုလေးကျွန်တော်ထားပေးလိုက်မယ်ပြီးတော့အောက်နာလေးက security ကိုတစ်ချက်နှိပ်ပေးလိုက်ပါ WPA2 personal ဒီနေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါ WiFi Hotspot အတွက် password ကိုဒီနေရာမှာကျွန်တော်တို့ရိုက်ထည့်ပေးထားရမှာဖြစ်ပါတယ်ကျွန်တော်တို့စိတ်ကြိုက် password ရှင်းလုံးအနည်းဆုံးဒီနေရာမှာရိုက်ထည့်ထားပေးလိုက်ပါ WiFi Hotspot profile name နဲ့ password ကိုထည့်ပြီးသွားပြီဆိုလို့ရှိရင်တော့အပေါ်နာလေးကအမတ်ချစ်ကလေးကိုနှိပ်ပေးလိုက်ပါဟုတ်ကဲ့ပါအခုကျွန်တော်ပြပြပေးထားတဲ့ဒီမီလာလေးကတော့ Redmi Xiaomi ဖုန်းထဲမှာကိုယ့်ရဲ့ဖုန်းထဲက WiFi Hotspot profile name နဲ့ password တွေကိုမထည့်တတ်တဲ့လူတွေအတွက်ကိုကျွန်တော်ပြောပြပေးခြင်းဖြစ်ပါတယ်အားလုံးပဲအဆင်ပြေပါစေ